ကလေးတို့စောက်တွေရပြီမလားစောက်မရသေးတဲ့ကလေးလက်ထောင်ဆိုချက်မှာလက်ထောင်ထိုင်ခိုင်းတယ်နော်နေမြတ်ထွတ်နေထွတ်မြတ်ဆရာပြမယ်ဆရာတို့ဒီစာကိုသုံးမယ် Cambridge Checkpoint Mathematics 9အဲ့ဒါရပြီလားမရတဲ့ group မှာဆရာကောင်း share ထားတယ်ဆရာကောင်း share ထားတဲ့ထဲမှာရှိပါတယ်ရှားလို့မတွေ့ရင်ပြောပါပါဇက်ကနေစကားပြောလို့ရတယ်နော်အဲ့ဒါပုံမြင်တယ်ရလားရှိလားတွေ့လား谢谢。ဟဲ့အဲ့ဒါခုပြမယ်ဒါတော့ဒီစာအုပ်ကိုဖွင့်ကြည့်လိုက်ရင်သူ့ရဲ့ content စီမြင်ရမယ်ဟုတ်နော်ဆရာဘယ်ခန်းနေသင်ပါလဲဆိုတော့ measurement နဲ့ statistics ဆိုဆရာသင်မယ် measurement ဆိုတာဒီအစိမ်းရောင် statistics ဆိုတာဒီပန်းရောင်လိုဟာလေးတွေဘာရောင်ခေါ်လဲတော့မသိဘူးဟုတ်ပြီနော်အစိမ်းရောင်နဲ့ပန်းရောင်နဲ့ဒါဆရာသင်မဲ့အခန်းနေဆရာ9ခန်းသင်မယ်ဟိုနောက်ဆရာက10ခန်းသင်လိမ့်မယ်ဟုတ်ပြီနော်ဘယ်ဆရာသင်တဲ့ဟာလဲတေချာမှတ်ထားအောင်နော်ဟိုဆရာသင်တဲ့ဟာနဲ့ဒီဆရာသင်တဲ့ဟာနဲ့အကုန်ရောကုန်မှာဆိုလို့အဲ့ဆရာဒီနေ့ဘယ်ကစသင်မလဲဆိုတော့ chapter 4ကနေစသင်မယ် length mass capacity and time ဒါတို့ဘယ်နှစ်တန်းထိတက်ပြီးသားလဲ6တန်းပါဆရာ။ဟုတ်6တန်းပါဆရာ။6တန်းအောင်ကောင်းခန့်ရောတာ9တန်းတက်ပြီးပါပြီ။ချူရော9တန်းတက်ပြီးပြီဆရာ။စုလက်ဤထွက်ကရောစုလက်ဤထွတ်6တန်းပြီးပါပြီ။ Okay ခိုင်ဒဇင်မင်းရော6တန်းဆရာ။လာမင်းကူကူရော9တန်းပြီးတော့ပြီโอเคလင်းထုတ်အောင်ရော9တန်းပြီးရတယ်လင်းထုတ်ဝင်း10တန်းပြီးသွားပြီလင်းထုတ်ဝင်းနဲ့လင်းထုတ်အောင်ညီကိုလားမဟုတ်ဘူးဆရာโอเคလုံးလုံးရော9တန်းပြီးသွားပါပြီโอเคနေထွတ်မြတ်ကရော9တန်းပြီးတော့ပါပြီဒီခန့်6တန်းပြီးပါဆရာတကစော9တန်းပြီးသွားပြီဆရာတက်လျာဆန်ရော9တန်းပြီးပါပြီဆရာโอเคဒါဆိုဆရာတို့တွေဒါ9တန်းပြီးပြီဆိုရင်တော့ရတယ်ဆရာ basic ဟာလေးတွေပါဆရာတွဲပြီးသင်သွားပြီမယ်နော်ဟုတ်ပြီနော်ဒီကောင်က Cambridge Checkpoint က9တန်း10တန်းပြီးရင်တက်တဲ့ဟာဒါတို့ pre IGCSE မလာခင်သင်တဲ့ဟာနော်အဲ့တော့ဆရာတို့ measurement စမယ်ခဏလေးပြောသွားလဲဟောဆရာပြောတာမြင်ရင်ဆရာပြောတဲ့စကားတေချာမကြားလိုက်ရင်တခါလေးကြာရင်ထုံးစံတိုင်း line က
ကြာတတ်တော့ဆရာတော့ Wi-Fi ရော mobile network ရောနှစ်ခုလုံးကိုတစ်ပြိုင်တည်းဖွင့်သုံးတယ်တစ်ခုကြာရင်တော့တစ်ခုချက်ချင်းပြောင်းပြီးတော့သူ cover လုပ်လို့ရအောင်လို့ဟုတ်ပြီနော်အဲ့တော့အကယ်၍နှစ်ခုလုံးပြိုင်ကြသွားလို့ညာမကြားခဲ့သည်ရှိတော့ပြောနော်ဆရာပြောနေရင်တန်းလန်းနဲ့လေသားတို့စကားဖြတ်ပြောပြီးမေးလို့ရတယ်နော်ဟုတ်ပြီနော်ငါပြောတော့အကုန်ထိုင်ငြိမ်ပြီးနားထောင်ရမယ်လို့မရှိဘူးနော်အပြန်အလှန် discussion လုပ်ခွင့်ပေးထားတယ်အပြန်အလှန်စကားပြောခွင့်ရှိတယ်ဆရာမသိတာတွေမေးလို့ဆရာပြောရတာမရှင်းချက်ချင်းဖြတ်မေးလို့ရတယ်နော်ဟုတ်ပြီနော်ဆရာမှားနေတယ်ဆိုရင်လည်းထောက်ပြလို့ရတယ်နော်ဟုတ်ပြီနော်အာမနာနဲ့မကြောက်နဲ့ Okay ဒါတို့တမီးတို့ဗမာကျောင်းအကုန်လုံးကမြန်မာကျောင်းပဲလား ဟုတ်ကဲ့ဟုတ်ကဲ့ ဟုတ်တယ်နော် Okay ခဏလေးစောင့်နော်ကလေးတို့သားတို့လုပ်ဖို့ဆရာ exercise ဟောဖြစ်နေ Unit 4 Okay ပထမဆုံးဆရာတို့ percentage အကြောင်းလေးကြည့်အောင်ဆရာတို့သမီးတို့ percentage ဆိုတာကြားဘူးလို့မလားသင်ပြီးလို့မလား ဟုတ်တင်ပြီးရချက် Okay percentage ဆိုတာကဟုတ်နော် something out of 100ဟုတ်နော်အခုအပုံတရားပုံရင်ဘယ်နှပုံရမလဲဆိုတော့ဆရာတို့ဘာလို့ခေါ်လဲဆိုတော့ percentage ကိုခေါ်တယ်ဆရာတို့ဆိုပါစို့900ရဲ့ Okay 50% ဆိုပါစို့ 50% ဆိုတာအပုံ90ပုံရင်အပုံ100ပုံရင်အပုံ90လို့ပြောတာဟုတ်ပြီနော်အဲ့တော့ 15% ဆိုရင်အပုံ100ပုံရင်15ပုံလို့ပြောတာဟုတ်ပြီနော်အဲ့တော့ quantity အရာတစ်ခုခုရဲ့ဟုတ်ပြီနော် something ဆိုပါစို့ဒေါ်လာ900ကို 20% ရှာပါအဲ့တော့ဒေါ်လာ900ရဲ့ 20% ဆိုတာဒေါ်လာ900ကိုအပုံ100ပုံရင်အပုံ20လို့ပြောတာဟုတ်ပြီနော်အဲ့တော့ဆရာတို့ဘယ်လိုတွက်ရလဲဆိုရင်ဒေါ်လာ900ကိုအပုံ100ပုံမယ်ပုံပြီးအပုံ20ကဘယ်လောက်လဲလို့ရှာမယ်အဲ့တော့ 20% 500 20% ကိုရှာပါဆိုရင်ဆရာတို့ဘယ်လိုရှာလဲဆိုတော့500 into 20 by 100ဆိုပြီးရှာတယ်3 တစ်လုံးကြီး3 တစ်လုံးကြီးအဲ့တော့90နဲ့2နဲ့ကျန်မယ်အဲ့တော့100ဒါ900ရဲ့ 20% ကိုရှာတာဟုတ်ပြီနော်ဆိုပါစို့150ရဲ့ 15% ကိုရှာပါဒါဆိုရင်150ရဲ့ 50% ဆိုတာ150ကိုအပုံ100ပုံရင်15ပုံလို့ပြောတာနော်15လီ225 225ကို30နဲ့စားမယ်ဆိုရင် 22.5
ဟုတ်ပြီနော်ဒါ percentage ရှာမယ်ဆိုရင်ကိုရှာခြင်းနဲ့ quantity ကိုရှာခြင်းနဲ့ percentage မြှောက်ရင်ဆရာတို့တွေအဖြေရမယ်နားလည်တယ်နော်ဆရာတို့ exercise တစ်ခါလေးကြည့်အောင်ဆရာဒီမှာ share ပေးမယ်နော် screen share ပေးမယ်ခဏလေးစောင့်ပါ97 Okay ကလေးတို့ဒီကောင်ကြည့်96ခွန်8ကိုတွက်ကြည့်အောင် question 5 5% off 110ဒါဆိုဆရာတို့ဘယ်လိုရှာမလဲ105%ကိုရှာမယ်ဆိုရင်110 multiply 5% ဆိုတာအပုံ100ပုံရင်5ပုံ ဆရာဆမ်းမျက်နှာဘယ်လိုလဲ ဟမ် ဆမ်းမျက်နှာဘယ်လို page နံပါတ်ဘယ်လိုလဲ ဆရာပြတာပဲကြည့် ဟုတ်ဟုတ်ဟုတ်ပြီနော်အဲ့တော့ဆရာတို့3ညတစ်လုံး3ညတစ်လုံးကြည့်17 5 4 55 55ကို10နဲ့စဆရာတို့ဘာရမလဲဆိုတော့ 5.5 ရမယ်ဟုတ်ပြီနော်ဒါ110 km/h ကို 5% ရှာတာတာတို့ကွာကိုတာတို့သမီးတို့ကွာကိုတွက်ကြည့်6ခွန်8ကိုတွက်ကြည့် 80% ရဲ့80 degree Celsius ရဲ့ 15%
ရာရေးထားတာဘာမှားနေလဲအမှားရှာ ဆရာနံပါတ် number 8 number 8 Mate. โอเคဟုတ်ပြီ ဖြစ် number 8မှာဘာမှား number 8မှာဘာမှားနေလဲ တရားပေါ်မှာ80ဖြစ် โอเคဟုတ်ပြီတရားပေါ်မှာ80ဖြစ်ရမှာเนาะဆရာ24လို့မှားရေးထားတယ်ဟုတ်ပြီเนาะ70%ဆိုရင်70%ဖြစ်ရမယ်80ဖြစ်ရမယ်เนาะမှားပြီးတော့24လို့ရေးထားတယ်โอเคဒါဆို question 6အဖြေဘယ်လောက်ရလဲ တမ်းနေပြီ Educate Educate session နဲ့9နဲ့မြောက်မယ် session နဲ့9နဲ့မြောက်ပြီးရင်30နဲ့စားမယ်ဟုတ်ပြီနော် session နဲ့အပါဦး8နဲ့9နဲ့8နဲ့15နဲ့မြောက်မယ်ပြောတာ12 Okay question 7တုံညတစ်လုံးကြည့်တုံညတစ်လုံးကြည့်42နဲ့3နဲ့မြောက်မယ်100နဲ့26ဘယ်နော်တုံညတစ်လုံးကြည့်24နဲ့9နဲ့မြောက်မယ်30နဲ့စားမယ်16.8ဖြေမှန်လား ဟုတ် အမှန် မှန်ပါ ဟုတ်ပြီဒါဆရာတို့ percentage ရှာတာเนาะဟုတ်ပြီเนาะမမေးနဲ့เนาะ Okay နောက်တစ်ခုကြည့်အောင်ခုနလေးစောင့်ပါOkay ဒီခါ unit conversion လေးတွေကြည့်အောင် measurement နဲ့ပတ်သက်တဲ့ဟာတွေเนาะ measurement နဲ့ပတ်သက်တဲ့ဟာ Okay length မှာဆရာတို့ SI unit ဘာသုံးလဲသိလားမသိလဲရတယ်ကြိုက်တာပြောစိတ်ထင်ရပြောရတယ် length မှာ standard အနေနဲ့ဘာ unit ကိုသုံးလဲ Meter မီတာကိုသုံးတယ်မှန်တယ်ဟုတ်ပြီနော်မီတာဆရာတို့တွေတစ်ခုခုအရာဝတ္ထုတစ်ခုကိုတိုင်းမယ်ဆိုရင်ဘာနဲ့တိုင်းလဲဆိုတော့ standard အနေနဲ့မီတာအနေနဲ့တိုင်းတယ်ဒါတစ်ကမ္ဘာလုံးကနေလက်ခံထားတဲ့ဟာဟုတ်ပြီနော်ဒါပေမဲ့တချို့နိုင်ငံတွေကတော့ဟိုစိတ်ထင်ရသုံးနေတဲ့နိုင်ငံတွေတော့ရှိသေးတယ်ဥပမာဆရာတို့နိုင်ငံဆိုရင်တစ်ခါတလေမိုင်နဲ့တွက်တုံးဟုတ်ပြီနော်ရန်ကုန်နဲ့မန္တလေးဘယ်နှမိုင်ဆိုပြီးတွက်တုံး USA ဆိုရင်အခုချိန်ထိမိုင်နဲ့တွက်တုံးဟုတ်နော်ဒါပေမဲ့နိုင်ငံတော်တော်များများကတော့တစ်ကမ္ဘာလုံးစံသတ်မှတ်ထားတဲ့ standard unit လို့ခေါ်တဲ့ SI unit ကိုသုံးကြတဲ့မီတာ okay ဒါကလေးကြရင်ဥပမာဆိုပါစို့ရန်ကုန်နဲ့နေပြီးတော့ဆိုပါစို့မီတာနဲ့တွက်မယ်ဆိုရင်ကဏ္ဍတွေကအများကြီးရေးရတယ်ဟုတ်မလားကဏ္ဍတွေကအများကြီးရေးရတဲ့အတွက်ကြောင့်မလို့အဲ့လို distance အရှည်ကြီးတွေဆိုတဲ့အခါကျရင် unit ချိန်ပြီးသုံးတယ်ကီလိုမီတာနဲ့သုံးတယ်ဟုတ်နော်အတူတူပဲကဏ္ဍဥမာတိတိလေးတွေဆိုပါစို့ဥမာဆရာတို့ပေတံတစ်ချောင်းတားတို့သမီးတို့အခန်းရဲ့အရှည်ဟုတ်နော်ပဒင်းပေါက်ပေါင်းခေါင်းအုံးရဲ့အရှည်ဇဘွဲကုန်းရဲ့အရှည်အဲ့လိုမျိုး distance နည်းနည်းသေးတဲ့ဟာလေးတွေတိုင်းမယ်ဆိုရင်ဆရာတို့ဘာနဲ့တိုင်းလဲဆိုတော့ဒီထက်ပိုသေးတဲ့ဟာတားတို့သမီးတို့ဒီထက်မီတာထက်ပိုသေးတာဆိုဘာနဲ့တိုင်းလဲ millimeter စင်တီမီတာနဲ့တိုင်းတယ်စင်တီမီတာနဲ့မီတာနဲ့ကြားထဲမှာတစ်ခုရှိသေးတယ်နော်ဆရာတို့ဘာလို့ခေါ်လဲဆိုတော့ decimeter လို့ခေါ်တယ်စင်တီမီတာထက်ပိုသေးတဲ့အားလေးတွေဟုတ်ပြီနော်မီလီမီတာနဲ့တိုင်းတယ်
နောက်မှာ micrometer တို့ nanometer တို့စီစဉ်ထားတော့လောလောဆယ်ဆရာတို့ဒီကောင်နဲ့ပဲသွားမယ်မီတာနဲ့ကီလိုမီတာနဲ့ကဘယ်လောက်กว่าလဲဒီကောင်နဲ့ဒီကောင်ဘယ်လောက်กว่าလဲမီတာနဲ့ကီလိုမီတာဘယ်လောက်กว่าလဲ တိတ် 1000กว่าတယ်1000กว่าမယ်နော်โอเคဒါဆိုရင်မီတာနဲ့ဒက်ဆီမီတာဘယ်လောက်กว่าလဲဆိုတော့10กว่าတယ်ဒက်ဆီမီတာနဲ့စင်တီမီတာကလည်း10กว่าတယ်မီလီမီတာနဲ့စင်တီမီတာကလည်း10กว่าတယ်โอเคဒါဆိုရင်ကြည့်အောင်ဒါဆိုရင်မီတာကနေစင်တီမီတာကိုပြောင်းမယ်ဆိုရင်ဘယ်လောက်กว่าပါမလဲ 100 100กว่าပါမယ်ဒါဆိုရင်မီတာကနေပြီးတော့မီလီမီတာကိုပြောင်းမယ်ဆိုရင်ရောဘယ်လောက်กว่าပါမလဲ 1000กว่าပါမယ်โอเคမှန်ပြီဗျာဒါဆရာဒီဟာလေးခဏပြန်ဖြတ်လိုက်မယ်နော်အဲ့တော့ဆရာတို့ဒီမှာကြည့်အောင်ဒါဆို unit conversion သူကွာတဲ့ဟာနဲ့မြှောက်မယ်စားမယ်ဟုတ်ပြီနော်အဲ့တော့ဆရာတို့မြှောက်မှာလားစားမှာလားဆိုတာကရောတတ်တယ်ဟုတ်ပြီနော်တစ်ခါလေကြာရင်ဆရာတို့ confusing ဖြစ်တတ်တယ်အဲ့တော့ဆရာတို့မြှောက်မှာလားစားမှာလားဆိုတဲ့ဟာတွေကဘယ်ပေါ်မှာမူတည်လဲဆိုတော့ unit အသေးရာကနေကြီးရာဆရာတို့ဒီကောင်ကြည့်မယ်နော် left to right sorry order of operation လို့ခေါ်တယ် left to right အမြဲတမ်းကြည့်မယ်ဟုတ်ပြီနော် left to right ဆိုရင်ဆရာတို့ဘာလုပ်မလဲဆိုတော့စားမယ်ဟုတ်ပြီနော် right to left ဆိုရင်မြောက်မယ်ဆိုလိုတဲ့သဘောက unit အကြီးကနေပြီးတော့ unit အသေးရာကိုသွားချင်တယ်ဆိုရင်ဆရာတို့တွေ तू က1000กว่าတဲ့အတွက်ကြောင့်မို့လို့1000နဲ့မြောက်မယ်ကီလိုမီတာနဲ့မီတာကိုသွားမယ်ဆိုရင်ကီလိုမီတာနဲ့မီတာဘယ်လောက်กว่าဆိုတော့1000กว่าတယ် unit ကြီးရနဲ့ unit သေးရသွားမှာမဟုတ်လို့စားရပါလို့ဆိုတော့မြောက်တူတူပဲမီတာနဲ့ဒက်ဆီမီတာဆိုရင်10กว่าတယ်အကြီးရနဲ့အသေးကိုသွားမှာဆိုရင်မြောက်မယ်ဟုတ်ပြီနော်ညာဘက်ချမ်းအကြီးမယ်ဘယ်ဘက်ချမ်းအသေးမယ်နော်အလားတူပဲဥပမာဆိုပါစို့စားရကီလိုမီတာကနေပြီးတော့မီလီမီတာပြောင်းမယ်ဆိုပါစို့ဘယ်လောက်กว่าလဲโอเคဒါဆိုဒီကနေဒီထိက1000ဒီကနေဒီထိကခုနပြောခဲ့တာဘယ်လောက်လဲမီတာနဲ့မီလီလီတာထိကဘယ်လောက်လဲဒီကနေဒီကို10ဒီကနေဒီကို10ဒီကနေဒီကို10အဲ့တော့မီတာနဲ့မီလီလီတာထိဆိုဘယ်လောက်လဲ 1000 1000ဒီတာဒီ3ညလေးလိုက်ရုံမဲ့3ည3လုံး1000ဒါဆိုရင်ကီလိုမီတာနဲ့မီတာ1000မီတာနဲ့မီလီလီတာ1000ဆိုရင်သားတို့ဘာမှမသိရင်တော့မှ3ညရည်မယ်3ညဘယ်နှလုံးဖြစ်မလဲကီလိုမီတာနဲ့မီတာဆိုရင်6လုံးဖြစ်မယ်1 2 3 4 5 6အမြဲတမ်းမှတ်ထားပါ3ည6လုံးကမီလီယံလို့ဖတ်ပါတယ်ဟုတ်နော်10 power 6 3ည6လုံးမီလီယံအဲ့တော့တသန်းဗမာလိုဖတ်မယ်ဆိုရင်တသန်းအဲ့တော့ကီလိုမီတာနေပြီးတော့မီလီမီတာထိသွားမယ်ဆိုရင်တသန်းဘာနဲ့လုံးတသန်းနဲ့ဘာလုံးမလဲကနန်းကြီးက unit အကြီးကနေ unit အသေးကိုသွားတာဆိုရင်မြောက်မယ်ဟုတ်ပြီနော်ဒါဆိုဆရာတို့ပြောင်းပြန်သွားမယ်မီလီမီတာနဲ့စင်တီမီတာသွားမယ်10กว่าတယ်နော်အဲ့တော့ unit အသေးကနေ unit အကြီးကိုသွားတာဆိုရင်ဆရာတို့ဘာလုပ်မလဲဆိုတော့စားမယ်စင်တီမီတာနဲ့မီတာ3ညဘယ်နှလုံးလဲနှလုံး100ဟုတ်ပြီနော် unit အသေးကနေ unit အကြီးကိုသွားမှာဆိုရင်စားမယ်100နဲ့စားမယ်ဟုတ်ပြီနော်ဒါဆရာတို့ဘာလို့ဆိုတော့ဒါ unit conversion measurement ရဲ့ unit conversion ဟုတ်ပြီနော်အဲ့ဒါလေးကိုကြည့်ရအောင်ခဏလေးနော်နောက်တစ်ခုထပ်ပြမယ်နော်ဒါဆရာတို့ length ရဲ့ unit conversion length ရဲ့ unit conversion ပြီးရင်ဆရာတို့ mass ရဲ့ unit conversion
standard unit SI unit ကောင်းတဲ့အချက်ကဘာလုပ်ထားတာလဲဆိုတော့အားလုံးကိုတူအောင်လုပ်ထားတာဟုတ်ပြီနော်ဆရာတို့ G mass ဆို gram နဲ့တိုင်းတယ် kg ရှိမယ်ခုနကတော့လိုပဲဟုတ်ပြီနော် centigram milligram ခုနဟာတွေနဲ့တူတူပဲခုနကတော့မီတာနေပြီးတော့မီလီမီတာကိုဆရာတို့ဘယ်လောက်กว่าလဲ1000กว่าတယ်ဒါဆိုအခုမီလီဂရမ်နေဂရမ်ကိုလည်းဘယ်လောက်กว่าလဲဆိုတော့1000ပဲတူတူသူကမီလီဆိုတဲ့တန်ဖိုးလေးကိုပဲသူကမူတည်ပြီးသုံးတယ်ဟုတ်ပြီနော်အဲ့တော့ခုနတော့ကမီတာနေပြီးတော့ကီလိုမီတာကို1000กว่าတယ်အခုဂရမ်ကနေကီလိုဂရမ်ဆိုလဲဘယ်လောက်กว่าမလဲဆိုတော့1000กว่าခုနနဲ့တူတူပဲနော်ဂရမ်ကနေ kg သွားမယ်1000နဲ့စားမယ် kg ကနေဂရမ်ကိုပြန်သွားမယ်1000နဲ့မြှောက်မယ်နားလေတယ်နော်သဘောပေါက်လားတားလို့ဆရာရေးတာလေးလိုက်ချမှတ်နော်တားလို့လိုက်ချမှတ်ဆိုလို့သမီးတို့ကမပါဘူးမဟုတ်ဘူးနော်တားတို့ရောသမီးတို့ရောနော် 哇，阿祖格兰你是几个啊？ ဘာကြီး 格兰你是几个啊？ ဂရမ်နဲ့စင်တီဂရမ်ဆိုသမီးခုနတော့မီတာနဲ့စင်တီမီတာတော့ဘယ်လောက်လဲ100ဒါဆိုဒီမှာလဲတူတူပဲ100အဲ့တော့ gram နဲ့ centigram သွားမယ်ဆိုရင် unit အကြီးကနေ unit အသေးကိုသွားမှာဆိုရင်စားမယ်အဲ့တော့ gram ကနေ sorry မြှောက်မယ်ဟုတ်နော် gram ကနေ centigram သွားပါဆိုရင်ဆရာတို့ဘာနဲ့လုပ်လဲဆိုတော့100နဲ့မြှောက်မယ်ကြီးကနေသေးရောက်သွားမယ်ဆိုရင်မြှောက်မယ်သေးရနေကြီးရောက်သွားမယ်ဆိုရင်စားမယ်ဟုတ်နော် left to right နဲ့ကြည့်ခြင်းလဲကြည့် left to right ဆိုရင်စားမယ် right to left ဆိုရင်မြှောက်သဘောပေါက်လားမေးစရာရှိလားဒီတိโอเคအဲ့တော့ဆရာတို့ဘာပြီးပြီလဲဆိုတော့အလေးချိန်ပြီးပြီအလျားပြီးပြီဒီတစ်ခါပမာဏ volume အမနော်အထူးသဖြင့် liquid ရဲ့ volume liquid volume ကိုနောက်တစ်မျိုးဘာလို့ခေါ်လဲဆိုတော့ capacity လို့ခေါ်တယ်ရေပမာဏဟိုတိုင်းတဲ့ခါကျရင်ဘာနဲ့တိုင်းလဲသားတို့ဘာကြားဘူးလဲစိတ်ထင်အောင်ပြောကြည့် ဒီတာ လီတာဆရာတို့ရေတန်ဘူးဝယ်တယ်ဆိုတဲ့ခါကျရင်ဟုတ်ပြီနော်1လီတာဘူးရှိတယ် 0.6 လီတာဘူးရှိတယ်အိမ်မှာတောက်တဲ့ရေတန်ဘူးအကြီးကြီးဆိုတဲ့ခါကျရင်ဒါ20လီတာဟုတ်ပြီနော်အဲ့တော့လီတာဆိုတာဘာလဲဆိုတော့ဒါ liquid ရဲ့ပမာဏ capacity volume ကိုတိုင်းတဲ့ unit လီတာခုနကတော့လိုပဲဆရာတို့တွေမီလီလီတာရှိမယ်ဟုတ်ပြီနော် sorry လီတာပြီးတဲ့ခါကျရင်စင်တီလီတာဒက်ဆီလီတာစင်တီလီတာမီလီလီတာခုနတော့လိုပဲကီလိုလီတာခုနလိုပဲတစ်ခုနဲ့တစ်ခုသွားမယ်ဆိုရင်ခုနအတိုင်းပဲနော်30နဲ့မြောက်မယ်100နဲ့မြောက်မယ်1000နဲ့မြောက်မယ်ဟုတ်ပြီနော်အားလုံးတူပဲနော်ဒါပေမဲ့လီတာမှာကြတော့လေစင်တီလီတာတို့ဒက်ဆီလီတာတို့ကီလိုလီတာတို့ကသိပြီးတော့အသုံးမများကြဘူးများသောအားဖြင့်မီလီလီတာနဲ့လီတာနဲ့ပဲတိုင်းဘာလို့လဲဆိုတော့ဆရာတို့ liquid တွေကဆရာတို့တည်ကြပြုတ်ကြတဲ့ဟာတွေကအဲ့လောက်အများကြီးမတည်ကြလို့ဟုတ်ပြီနော်အဲ့တော့ဆရာတို့လီတာနဲ့တိုင်းမယ်လီတာ1000လီတာ1000ဟုတ်ပြီနော်ကီလိုလီတာတို့ဘာတို့ကရှိတော့ရှိတယ်ဒါပေမဲ့တိတ်ပြီးတော့မသုံးကြဘူးအဲ့တော့အဓိကဆရာတို့မီလီလီတာနဲ့လီတာနဲ့အဲ့တော့ခုနတော့လည်းစဉ်းစားမယ်ဆိုရင်ဆရာတို့မီလီမီတာနဲ့မီလီမီတာနဲ့မီတာနဲ့တော့ဘယ်လောက်กว่าလဲဘယ်လောက်กว่า1000กว่าတယ်အခုဒီမှာတူပဲမီလီလီတာနဲ့လီတာကိုဘယ်လောက်กว่าမလဲဆိုတော့1000กว่าမယ်ဟုတ်ပြီနော်ဒါဆရာတို့တွေမီလီလီတာနဲ့လီတာကိုသွားတင်နေဆိုရင်1000နဲ့စားမယ်လီတာနဲ့မီလီလီတာကိုပြန်ပြောင်းမယ်ဆိုရင်1000နဲ့မြှောက်မယ်နားလည်ပြီနော်
Okay. Exercise ကြည့်ရအောင်ခဏစောင့်ပါ နော်ဆရာ exercise တွေတားလို့ ਨੇ တင့်တော်မဲ့ exercise တွေရှာပေးနေတာမဟုတ်ရင်တအားခတ်သွားရင်ရှိဘူးခဏလေးစောင့်နော် unit conversion Okay ဒါလေးတွက်ကြည့်ပါ ဆရာ10အထိပဲတွက်မယ်နော် Okay sorry 10အထိမဟုတ်5 5ထိပဲတွက်မယ် 1AB 2AB 3AB 4AB 5AB ဒီပဲနော်ဒါမီတာနဲ့ကီလိုမီတာနှစ်ခုရဲမှုလို့အဲ့တော့1ကီလိုမီတာမှာဘယ်လောက်မီတာရှိမလဲ 1000 meter. Oh,
ဆရာအမရှာနော် 7 kilometer 9,000ပြရတယ် โอเค7 km ခုထောင်ဖြစ်ရမယ်ရတယ်မလားရတယ်နော်ဘာမှခဲရင်ဟုတ်ပြီโอเคဆရာဒါပိတ်လိုက်တော့မနော်တအားလွယ်လို့လုံနေတုံးကလေးရှိလားလုံနေတုံးကလေးရှင်ပြောနော်โอเค baby ဘာမှမချိုင်းမီးပြတ်သွားပါပြီโอเคဒီခါဒီကောင်အတီလုံးမယ်ခုနကဟာလုံးတစ်မျိုးလည်းမဟုတ်တော့เนาะအဆုံးဖြစ်သွားပြီเนาะဆရာဒီ question 3လောက်ဆရာမလို့ဘူး hectometer ဆရာဖြတ်ထားတာတွေလောက်ဆရာမလို့เนาะ3.955လောက်ဆရာမလို့ချန်တာတွေလုံးမယ်မသိတာတွေချန်ထားမယ်ဆရာပြန်ရှင်းပြပေးမယ်စလုပ်ပါ15မိနစ်အချိန်ပေးမယ်เนาะ15မိနစ်မဟုတ်10မိနစ်အချိန်ပေးမယ်
Okay, question 1. 36.56 milligram နဲ့ gram ကိုပြောင်းမယ်ဘာလုပ်မလဲ မီလီကနေ okay ပြောင်းမယ်မီလီဂရမ်က unit အသေးလေးဟုတ်ပြီနော်မီလီဂရမ်ဆိုတာစားလို့မီလီတို့စန်တီတို့ဒက်စီတို့ဆိုတာပစ္စည်းလေးတွေကိုတိုင်းတာဟုတ်ပြီနော်ဂရမ်တို့ကီလိုဂရမ်တို့ဘာညာကုကွာရတာအကြီးကြီးတွေကိုတိုင်းတာအဲ့တော့အသေးလေးကနေအကြီးကြီးကိုသွားမယ်ဆိုရင်စားရဘာလို့မဆိုတော့မြှောက်မယ်မီလီရဲ့တန်ဖိုးက1000ရှိတဲ့တောင်မှစားရ1000နဲ့မြှောက်မယ်အဲ့ဒါစားပါsorry မှန်တယ်စားမယ်ပြောတာစားမယ်အဲ့တော့စားမယ်ဆိုရင်စားရဘာဖြစ်မလဲဆိုတော့1000နဲ့စားမယ်ဆိုရင်0.3652 G ဖြစ်မယ် okay ဆရာအမှတ်မှားပါလို့ okay 2ကကြတော့ကီလိုကနေမီလီဂရမ်ကိုသွားမယ်ဘယ်လောက်နဲ့မြှောက်မယ်နော်ဘယ်လောက်နဲ့မြှောက်မလဲ တသန်းနဲ့ညောင်း အတန်းနဲ့မြှောက်မယ် okay ကီလိုဂရမ်နဲ့ဂရမ်ထိက1000ဂရမ်ကနေမီလီဂရမ်ထိကနောက်ထပ်1000နှစ်ခါမြှောက်မယ်အဲ့တော့1000ပထမတစ်ခါမြှောက်ရင်147 sorry ဆရာအပေါ်မှာလည်းမှားပါတယ်ဒီဘောကပြန်ပြောမယ်နော်ဆရာ1000နဲ့မြှောက်ဆိုရင်3ည3လုံးနဲ့1000နဲ့စားမယ်ဆို3ည3လုံးနဲ့နော် 0.03652 ဟုတ်လားမှန်လားမှန်လားမှားလားငါပြောတာ manager တော့နားထောင်နေနဲ့နော်အမှားရှာနော်ကလေးတို့ခေဒါဆိုဆရာဒီကောင်ကိုဘာနဲ့မြှောက်မလဲဆိုတော့1000နဲ့ပထမမြှောက်ရင်ဆို gram ရမယ်14720ဒါ1000နဲ့မြှောက်တာနောက်ထပ်1000နဲ့ထပ်မြှောက်မယ်1 2 3အဲ့လောက်မီလီဂရမ်ရမယ်နော် question 3မတွက်ဘူး okay မီတာနဲ့ကီလိုမီတာပြောင်းမယ်သူက0 point လို့ပြောတာနော်0 point မြှောက်မလားစားမလား
စားမယ်0.134တစ်ထောင်နဲ့စားမယ်ဟုတ်ပြီနော်ဒသမ3နေရာရွှေ့မယ်နော်အဲ့တော့0.33လုံးရွှေ့ရမယ်ဆိုတော့0.000134 25 millimeter ကနေ centimeter မီလီကနေစန်တီကိုဘယ်လောက်กว่าလဲဆရာအတန်ခုနမီးပြတ်သွားအတန်ပြတ်သွားတာနဲ့တူမီလီမီတာဆရာ string share ကမြင်ရသေးလားလေ မြင်ပါ โอเคမီလီနဲ့စန်တီကဘယ်လောက်กว่าလဲ ဆဲกว่า 10กว่าတယ်အဲ့ဒါဆိုဆရာတို့10နဲ့စားမယ်ဟုတ်ပြီနော်အဲ့တော့2.5 okay 6ကစင်တီမီတာcube okay အဲ့ဒါကဆရာခုနကတော့ထည့်ပြောမိသွားလို့ဟုတ်ပြီနော်စင်တီမီတာ cube ဆိုတာဘာနဲ့တူတူပဲလဲဆိုတော့ဆရာတို့မီလီလီတာနဲ့တူတူပဲဟုတ်ပြီနော်စင်တီမီတာ cube ဆိုတာဒီမှာကျန် cm cube ဆိုတာကမီလီမီတာနဲ့တူတူပဲပြီးတဲ့ခါကျရင် cc ဆိုတာလည်းမီလီမီတာနဲ့တူတူပဲဟုတ်ပြီနော်အဲ့တော့ဆရာတို့တွေစင်တီမီတာ cube ဆိုတာမီလီလီတာနဲ့တူတူပဲဆိုတော့ဒီကောင် 2.5 2.5 ပဲကောင်းမလို့နော် question 8ဆရာအဖြေတွေပဲခြာရေးပြီးမယ်1000နဲ့မြှောက်မယ်4 5 3 နော်0cc ဆိုတာကမီလီမီတာနဲ့တူတူပဲเนาะမီလီလီတာနဲ့တူတူပဲအဲ့တော့ sorry လီတာပြောင်းဆို1000နဲ့စားမယ်အဲ့တော့နောက်ထပ်3ည3လုံးအသစ်ထပ်တိုးမယ်3ည4လုံးဖြစ်သွားမယ်မြောက်မယ်เนาะကီလိုမီတာနဲ့မီလီလီတာကို3ည6လုံးနဲ့မြောက်မယ်เนาะအဲ့တော့1 2 3 4 5 490โอเคဘယ်ဟာတွေမရောက်လဲနဲ့ဘယ်ဟာတွေမှားလဲ 对呀，那现在感觉是这样了，对。 ဒီ cc ကမီလီနဲ့တူတူပဲ cc ဆိုတာမီလီလီတာနဲ့တူတူပဲ sorry မီလီလီတာပြောတာ cc ဆိုတာက ml နဲ့တူတူပဲ ml ရအဲ့ cc ကအရေးမကြီးဘူး cc က SIU နဲ့မှမသုံး cc ဆိုတာ cc တို့ centimeter cube တို့ကဟိုနဲ့တူတူပဲမီလီလီတာနဲ့တူတူပဲချပါမေးစရာရှိလဲ တော့0.29
Okay အဲ့ဒါဆရာတို့3ည6လုံးနဲ့မြောက်မှာနော်3ည6လုံးနဲ့မြောက်မှာဆိုရင်တာဒီမာကြီးဒီဒသမကနေပြီးတော့6ရဲ့အနောက်ကိုရောက်သွားဖို့အတွက်3ညဘယ်နှလုံးလဲမကြီးဆရာရေးပြ9လုံးဆိုတော့ဆရာတို့6လုံးနဲ့မြောက်မှာဆိုတော့နောက်ထပ်3ညအပူအစ်တစ်လုံးထပ်တိုးလိုက်တာအဲ့တော့490ဖြစ်သွားရောဟုတ်ပြီနော်1 2 3 4 5လုံးပဲရှိသေးအဲ့တော့နောက်ထပ်တစ်လုံးထပ်တိုးလိုက်တော့490ဖြစ်သွားရောခေမေးစရာမရှိရင်ဆရာတို့ exercise စစ်စလုပ်ကြရအောင်သားတို့သမီးတို့ပေးထားတဲ့စာအုပ်ထဲက page ဟိုကြည့်မယ်page 35 exercise 4.1ဒီဟာကိုစောက်ရကိုဖွင့်လိုက်နော် exercise 4.1ရောက်ပြီလားမရောက်တဲ့ကလေးရှိလား对呀，我他们有的是那我的，他们那个 APP 都在上面都把你电视家里来了，是哪里？ ရတာပေါ့ဒီလေးအဲ့ဒီ CC ဆိုတဲ့ဟာလေးချက်ပြကြည့် CC ကဘယ်လောက် CC လေးလဲ我觉得嘛，比如某东亚，觉得嘛东亚是东西之类的， အဲ့ဒါကိုဘယ်ကိုပြောင်းခိုင်းတာ 那我知道交换。 လီတာကိုပြောင်းခိုင်းတာ okay ဆရာသမီးဒီမှာကျန် CC ဆိုတာဘာနဲ့တူတူပဲလဲဆိုတော့မီလီလီတာနဲ့တူတူပဲအဲ့တော့ဆရာတို့ကဘာလို့ရေးလဲကြဆိုတော့ 0.023 မီလီလီတာကကို
ဆရာတို့လီတာကိုပြောင်းခိုင်းတာနဲ့တူတူပဲဟုတ်ပြီနော်အဲ့တော့ဆရာတို့မီလီလီတာကနေလီတာကိုမီလီလီတာနဲ့လီတာဘယ်လောက်กว่าလဲ ဟုတ်ပါ 1000กว่าတယ်ဆရာတို့မြောက်မှာလားစားမှာလား ဒါအောင်ပြောက်တာ စားမှာ စားတာစားတာ စားမှာโอเคအဲ့တော့စားမယ်ဆိုတော့ဆရာတို့0.023ကို1000နဲ့ထပ်စားမယ်ဆိုရင်ဆရာတို့3ညဘယ်လိုဖြစ်သွားမလဲဆိုတော့ဆရာဒီအောက်မှာတက်တက်ရေးပြအောင်နော်0.00 3ည3လုံး3ည2ငါလီတာအဲ့လိုဖြစ်သွားမယ် ဟုတ်ကဲ့ ခဲ့ပါ โอเคဒီ page ကိုရောက်ပြီလားဒီ page ကိုရှာလို့မတွေ့တဲ့ကလေးရှိလား 对吧？ โอเคဒါဆိုဒီ page မှာဒီမှာစာတွေတွေ့လိမ့်မယ်သားတို့သမီးတို့အနေနဲ့ကတော့ဒါဗမာလိုဖတ်ဗမာလိုဖြေနေတာဆိုတော့အခုဗမာကျောင်းမှာဘယ်လိုသင်လဲဆရာလည်းမသိတော့လေဒီမှာအင်္ဂလိပ်စာတွေအများကြီးရေးထားမယ်သားတို့ဘာမှထွေထွေမဟုတ်ဘူးသူက simple multiplication simple division ပဲဟုတ်ပြီနော်ဆရာတို့8ထဲမှာဟုတ်ပြီနော်8ကြီး8ထဲမှာဘယ်လောက်ပါတယ်ဟုတ်ပြီနော်ဒီလိုမျိုးဘယ်နှ8ဆိုရင်စုစုပေါင်းဘယ်လောက်ပါမလဲဒါဆိုဆရာတို့ဘာလုပ်မလဲဆိုတော့မြှောက်မယ်ဟုတ်တယ်မလားဒါပဲတူပဲဟုတ်ပြီနော်8အကြီးထဲမှာဒီလောက်ပါတယ်အဲ့တော့8သေးသေးလေးတွေခွဲထုတ်မယ်ဟုတ်ပြီနော်8ဘယ်နှ8ရမလဲဒါဆိုဆရာတို့စားမယ်ဟုတ်တယ်မလားဟုတ်ပြီနော်အဲ့လိုမျိုး simple multiplication နဲ့ simple division တွေပဲဟုတ်ပြီနော်မြှောက်မယ်စားမယ်အဲ့တော့သားတို့အနေနဲ့ကိုယ့်ကိုစဉ်းစားမြှောက်ရမှာလားစားရမှာလားဟုတ်ပြီနော်အဲ့တော့မြှောက်တယ်စားတယ်ဆိုတဲ့နေရာမှာဘာဖြစ်ဖို့လိုလဲဆိုတော့ unit 2ဖို့လိုတယ်ဟုတ်ပြီနော်အဲ့တော့ unit တွေ2အောင်ပြောင်းပြီးရင်မြှောက်မယ်ဆိုမြှောက်မယ်စားမယ်ဆိုစားမယ်ဒါပဲဟုတ်ပြီနော်1 2 3 4 5 6 9တွက်ကြည့်တွက်လို့မရတဲ့ဟာမသိတဲ့ဟာဆိုချန်ထားဆရာပြန်ရှင်းပြပေးမယ်ဟုတ်ပြီနော်ကိုယ့်ကိုစတွက်မယ်နော်စတွက်ပါစာဖတ်လို့တက်တလောက်တွက်စာမဖတ်တတ်ဘူးမိကနားမလဲဘူးဆိုရင်ထားရဆရာပြီးမှပြန်ရှင်းပြပေးမယ်တွက်ပါ
ဆရာနံပါတ်ဘယ်လောက်ထိတွေ့ရမှာလဲဆရာ ခွန်လေ ဟုတ် ပြီးပြီလား ပြီးရ โอเค question 1နေတူတူစဟိုဖြစ်ကြည့်အောင် question 1ပြီးကြပြီမလား goal ဘယ်လောက်ပါလဲ 76%. तू က goal က 76% goal လေဟုတ်ပြီနော် तू ကစုစုပေါင်းဘယ်လောက်ပါလဲဆိုရင် 60g ဟုတ်ပြီနော် 60g ဆိုရင်အဲ့တော့ 60g ရဲ့ 76% ကရွှေတဲ့အဲ့တော့ဒါတို့ calculator သုံးလို့ရတယ်နော် calculator ဖုန်းထဲမှာပါတဲ့ calculator နဲ့ပဲသုံးလိုက်ရတယ်ဟုတ်ပြီနော် 76% 60ရဲ့ 86ရာခိုင်နှုန်းဆိုရင်ဘယ်လောက်ရမလဲဆိုတော့ 45.6 G ရမယ်ဒါ goal ရဲ့အလေးချိန်နောက်တစ်ခုကဗာမေးထားလဲ copper ဘယ်လောက်ပါစံနဲ့18ဒါဆိုရင်60ရဲ့ 18% 60ရဲ့ 18% ဒါဆိုရင်ဘယ်ရမလဲဆိုတော့ 10.8 G ဟုတ်ပါပြီးပြီဒါပဲလွယ်လွယ်လေးဟုတ်ပြီနော်အင်္ဂလိပ်စာတွေအများကြီးတော့ရှောက်ဖတ်နေကြမလို့ဟုတ်ပြီနော်ကိုဟာတွက်လိုက်တယ်ကောပါဟာတွက်လိုက်တယ်ပြီးပြီနားလေနော်နားမလဲကလစ်ရှင်ပြောနော် question 2ကိုကြည့်အောင် question 2က तू ကဖတ်ရတာနည်းနည်းလေးရှုံးမယ်ဟုတ်ပြီနော် तू က sibling နဲ့မှာဘယ်လောက်ပါလဲဆိုတော့ 0.25 လီတာပါတယ်ဟုတ်ပြီနော် तू က spoonful take 5 millimeter spoonful 3 times a day တစ်ခါတောက်ရင်နှစ်စွန်းတောက်ပါတစ်နေ့3ချိန်ဟုတ်ပြီနော်တစ်ခါတောက်ရင်နှစ်စွန်းတစ်နေ့3ချိန်ဆိုတော့တစ်ရက်ကိုဘယ်လောက်မီလီလီတာကုန်မလဲဟုတ်ပြီနော်တစ်ခါတောက်ရင်နှစ်စွန်း2 spoon 3 times a day တစ်ရက်3ချိန်ဆရာတို့လွယ်လွယ်လေးစဉ်းစားမယ်ဆိုရင်တစ်ရက်ကိုဘယ်နှစွန်းတောက်အောင်6စွန်းတစ်ရက်ကိုဆေး6စွန်းတောက်ရမယ်ဟုတ်ပြီနော်တစ်စွန်းကိုဘယ်လောက်ပါလဲဆိုတော့5 mmပါတယ်ဟုတ်ပြီနော်အဲ့တော့တစ်စွန်းကို5 mmပါတယ်6စွန်းဆိုရင်တစ်ရက်ကိုဘယ်လောက်ကုန်မလဲ5 mmပါတယ်တစ်စွန်းကို5 mm 6စွန်းဆိုရင်6နဲ့မြှောက်မှာပေါ့အဲ့တော့30 mmကုန်မယ်ဟုတ်ပြီနော်တစ်ရက်ကို30 mmကုန်မယ်ဆိုရင်ဒီဆေးပလင်းကုန်အောင်ဘယ်နှရက်တောက်ရမလဲအဲ့တော့ဆရာတို့ဒီမှာက unit မတွင် unit ပြောင်းနော်လီတာနဲ့မီလီလီတာဖြစ်နေတယ်အဲ့တော့လီတာကိုပြောင်းလီတာကိုမီလီလီတာပြောင်းရင်ဘယ်လောက်ရမလဲ250 okay तू ကပါတာဘယ်လောက်ပါလဲဆိုတော့250မဟုတ်ပါဘူးဟုတ်တယ်250 မီလီလီတာဟုတ်နော်ဆေးပလင်းထဲမှာ250 မီလီမီတာပါတယ်တစ်ရက်ကို30တောက်မယ်အဲ့တော့ဘယ်နှစ်ရက်တောက်မလဲသိချင်း250ကို30နဲ့စ
ကလေးတို့စဉ်းစားကြည့်စမ်းတားတို့သမီးတို့8ရက်တောက်လို့ရမလား9ရက်တောက်လို့ရမလား 8ရက်တောက်ရ 8ရက်ပဲတောက်လို့ရမယ်နော်8ရက်နဲ့ဖင်ကတ်ပဲကြံဟုတ်ပြီနော်ဆေးပလင်းအတစ်ထက်ဝဲဒါဆေးကုမ္ပဏီတွေကအဲ့လိုမျိုးတမင်ကကွက်တိမလုပ်ဘဲနဲ့ဟိုဖြစ်ထားတာဟုတ်နော်ဆေးပလင်းပူဝဲအောင်လို့ဟုတ်ပြီနော်8ရက်ပဲတောက်မယ်ဟုတ်ပြီနော် very simple ဟာလေးတွေပဲနော် Question 3 Taki ချက်စင်သားချက်မယ်ဟုတ်ပြီနော် 450G တိုင်းကို20 minute ချက်ပါတဲ့လေးချိန် 450G ကို20 minute ချက်ရချက်စင်ကြီးတစ်ကောင်လုံးကဘယ်လောက် kg လေးလဲဆိုတော့ 6.3 kg လေးတဲ့ unit မတူဘူး unit ပြောင်း 6.3 kg ကို G ပြောင်းရင်ဘယ်လောက်ရမလဲ6300 6300 6.3 ကိုဆရာတို့ဘာနဲ့မြောက်မလဲဆိုတော့1000နဲ့မြောက်မယ်နော် G ပြောင်းမယ်ဆိုရင်1000နဲ့မြောက်မယ်ဆိုတော့ဆရာတို့ဘာရမလဲဆိုတော့6300ရမယ်အဲ့တော့6300 G ဆိုတာက450ဘယ်နှခါလဲဆိုကြည့်မယ်ဟုတ်ပြီနော်6300 G ဆိုတာ450ဘယ်နှခါလဲသိချင်6300ကို450နဲ့စဟုတ်ပြီနော်အဲ့တော့450 G ပေါင်းဘယ်နှခါလဲဆိုတော့450 G ပေါင်း14ခါအဲ့တော့450 G တစ်ခါတိုင်းကိုမိနစ်20ချက်ရမယ်ဆိုတော့14ခါဆိုတော့ဟုတ်ပြီနော်မိနစ်20 14ခါအဲ့တော့မိနစ်20 14ခါကဘယ်နှမိနစ်လဲ280မိနစ် Okay အဲ့ဒါကိုဆရာတို့တွေက hour နဲ့ minute နဲ့ပြန်ပြောင်းမယ်နော်အဲ့တော့ hour နဲ့ minute နဲ့ပြန်ပြောင်းမယ်ဆိုဆရာတို့60နဲ့စားမယ်ဘာညာကွကွရှုပ်တယ်မစင်းစားနဲ့ဆရာတို့ဒီတိုင်း60နဲ့ဆိုရင်60ဘယ်နှခါဝင်လို့ရမလဲ60နဲ့စားမယ်ဆိုရင်4က6လေးလီ24အဲ့တော့4 hour အဲ့တော့မိနစ်240နှုတ်လိုက်မိနစ်ဘယ်20ကျန်မလဲ40မိနစ်40အဲ့တော့ကြက်စင်တစ်ကောင်လုံးကြက်ဖို့ကို4နာရီနဲ့မိနစ်40ချက်ရဟုတ်ပြီနော်ဆရာရှင်းပြသွားတာနားမလည်မသိရင်မသိချင်ပြန်မေးပါရတယ်နော် Okay Steve drive a delivery van on Thursday he drive from Manchester to Leeds အဲ့တော့ Manchester နဲ့ Leeds ကဘယ်လောက်ဝေးလဲ44 Manchester နဲ့ Leeds က44ဝေးတယ် Leeds ရဲ့ York နဲ့ရော25 miles 25 miles okay York ကနေ Hull လို့က41 miles 41 mile ပြီးရင် Hull ကနေမှ Manchester ကိုပြန်မယ်148 148က Newcastle သားလေ95 mile အဲ့တော့ခုနကတော့ mile နေအားလုံးကို तू က total distance လို့ပြီးတော့အားလုံး total လို့ပေါင်းလိုက်ရုံပဲเนาะ table ကြည့်တက်လာရေး table မကြည့်တတ်ရင်ပြောပါเนาะ table ကြည့်ရတာအဆင်ပြေလားဒီမှာကြည့်ဆရာတို့ဒီလိုကြည့်အောင်เนาะဆရာတို့ဒီလိုကြည့်အောင်အဲ့တော့ Manchester နဲ့ Leeds ဒါဆိုရင် Manchester နဲ့ Leeds ကို line ဆွဲဒီမှာ Manchester နဲ့ Leeds ဟုတ်နော် Leeds ကနေ York ဒါဆိုရင် Leeds ကနေ line ဆွဲ York နဲ့ Leeds နဲ့ဒီမှာ York နဲ့ Leeds နဲ့စုံတဲ့နေရာ25
ပြီးတဲ့ခါကျရင် york ကနေ hall york ကနေ hall ကဒီမှာ york နဲ့ hall နဲ့စုံတဲ့နေရာ41ပြီးရနေ hall ကနေမှ manchester ကိုပြန်မယ် hall နဲ့ manchester စုံတဲ့နေရာ95အဲ့တော့ total distance ဆိုရင်အဲ့ဒီဟာတွေပေါင်းလိုက်ရတယ်နော် question 5ကိုကြည့်နော်သူကဒီကြားတွေကဆရာတို့ဘီလက်မီအသားလေးက15 mm ရှိတယ်တဲ့ဟုတ်ပြီနော်အဲ့တော့ဘီလက်မီအသားဘယ်နှခါလဲဆိုတာကြည့်နော်ဘီလက်မီအသားဘယ်နှခါပါလဲ plus အုတ်တစ်ချက်ရဲ့အထူအုတ်ကဘယ်နှချက်လဲအဲ့ဒါတွေအားလုံးပေါင်းလိုက်ရင်ဆရာတို့ဘာရမလဲဆိုတော့ဒီအုတ်နိုင်ရဲ့အသားတို့အခုမြင်နေရတဲ့အုတ်နိုင်ရဲ့တစ်ခုလုံးရဲ့အမြင့်ထွက်လာမယ်နော် unit မတူနော် unit ကိုပြောင်းပါ unit ကဘာနဲ့ပြခိုင်းလဲစင်တီမီတာဒါဆိုရင်မီလီမီတာကိုစင်တီမီတာပြောင်းပြီးရင်ဆရာတို့ဘီလက်မီအသားဘယ်နှခါပါလဲနဲ့ဘီလက်မီအသားဘယ်နှခါပါလဲနဲ့အုတ်အထူဘယ်နှခါလဲအုတ်ဘယ်နှချက်လဲဒါဆိုရင်စုစုပေါင်းအမြင့်ရမယ်နော် clear ဒီကြည့်အောင်ဒီစာအုပ်တာတို့ခုနသုံးတဲ့စာအုပ်က course book ဟုတ်ပြီနော်တာတို့ဒီနေရာမှာပဲ꽌တယ်ဒါက practice book ဒီ practice book ရပြီးပြီလား ကြာပြီပါ 拿比我吧一些。 ဟေးဒါဆိုတာတို့သမီးတို့ခုနတော့ဟာ question ဆရာ question 40တွက်ပြပြီးပြီ9 6ခွန်ကိုယ့်အကိုကြိုးစားပြီးတော့တွက်ကြည့်ဟုတ်ပြီနော်ကိုယ့်အကိုကြိုးစားပြီးတွက်ကြည့်ပြီးတဲ့ခါကျရင်ဒီ practice book ထဲမှာ 4.1 ဆိုတာဟာကိုတွားဆရာ chapter 4သင်နေတာနော်အဲ့ chapter 4ကိုတွားဒီမှာ 4.1 မှာလဲခုနကနဲ့ပုံစံစင်တူပဲအားလုံးတူတူပဲဟုတ်နော်ဒီမှာတော့6ခုပဲပါတယ်1 2 3 4 5 6 homework ဟုတ်ပြီနော်ဆရာ screenshot ရိုက်ပြီးတော့ Viber group ထဲမှာထည့်ပေးမယ်နော်ပို့ပြီးတော့ကျင်းသေးအောင်လို့ဟုတ်ပြီနော် homework okay ဒီနေ့သင်သွားတာဗာမေးစရာရှိပါလဲကလေးတို့မေးစရာရှိပါလားမရတာရှိပါလားမရှင်းတာရှိပါလားခုနဟာလေး homework လေးတွက်ပြီးနော်ပြီးတဲ့ခါကျရင်ဆရာပြန်ရှင်းပြပေးမယ်နော်မနေ့ဖြန်2 နာရီမလားဟလားဟုတ်ပြီနော်မေးစရာမရှိရင်မေးစရာရှင်မေးပါမေးစရာမရှိရင်ဆရာတို့ဒီနေ့ဒီမှာရက်မယ်ခုနကတော့ exercise ကျန်တဲ့ဟာနဲ့ homework နဲ့ပြီးအောင်တွက်ထားပေးမယ်နော်မေးစရာရှိမရှိ ဆရာကီလိုဂရမ်နဲ့တန်နဲ့ကြားမှာဘယ် okay လောက် မှန်တယ်ဗျာ okay ကီလိုဂရမ်နဲ့တန်နဲ့ကြား1000ရှိတယ်1000 kg က1တန်ဟုတ်နော်ဒီတန်ဆရာတို့ဘာလို့ခေါ်ဆို metric တန်လို့ခေါ်တယ်နော် USA ကသုံးတဲ့တန်နဲ့ဒီ metric တန်တွေကလည်းမတူပြန်ဘူးဒါပေမဲ့ဒီကောင်ပဲမှတ်ထားဆရာတို့တွေအခုသုံးမဲ့ဟာက standard unit တွေပဲသုံးပါဆိုတော့တဒန်းမှာ1000 kg ရှိတယ်နော်တခြားဘာမေးစရာရှိသေးလဲ
ဆရာ practice book တွေက homework လေးပြန်ပြောပြပါလားရှင် ခေဗျာဒီကောင် exercise 4.1 စာမျက်နှာကမပါဘူးဆရာ screenshot ရိုက်ပေးမယ်အဲ့ဒီ practice book ထဲမှာ exercise 4.1 ဆိုပြီးတမီ like plan ရှာကြည့်လိုက် exercise 4.1 ရောက်တဲ့အထိကြည့်လိုက် landmass capacity and time ဟုတ်တယ်ဆရာ okay sorry next week လေဒီ topic ပဲဆက်တင်မယ်เนาะအဲ့ဒီ land တို့ mass တို့ capacity တို့ time တို့ ਨੇ ပတ်သက်တဲ့ပုံစံတွေပဲဆက်တွက်မယ်เนาะဟုတ်ပြီเนาะအော် next week မဟုတ် sorry မေးလို့မနေ့ပြန်ပြောတာ okay မေးစရာပါရှိသေးလဲ okay မရှိတော့ဒီနေ့ဒီမှာရက်မယ် bye bye ကျမကြီးဆက်ပါ see you tomorrow ဟုတ်ဆရာ အဲ့ဒါပါဆရာ